မင်္ဂလာပါခင်ဗျာကျွန်တော်များပုံမြတ်တော်ဘီဒင်းဆရာရန်နိုင်ထွန်းရာကုန်မြို့တော်မှဆရာထံဘီဒင်းမင်းအပရိသတ်တမေရှင်ကိုနေသားသမီးအားလုံးကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေလို့ဥစွာပဏမနှုတ်ခွန်းဆက်တာအပ်ပါတယ်ဆရာအခုနိုင်ွဲ့နဲ့အစီအစဉ်လက်က2023ခုနှစ်ဘာကောင်လာပြီမေတ္တာအခါတော်နေ့ခုနှစ်သားသမီးများရဲ့ကံပွန့်လက်ပွန့်လုံငန်းကညာစီပွားရေးတို့အတွက်မိမိတို့နဲ့အိမ်၌စီမံဆောင်ရွက်အပ်သောကြရားကောင်းလေးတစ်ခုကိုတင်ပြပြီးမဲ့အစီအစဉ်လေးဖြစ်ပါတယ်။ဆရာရဲ့ဒီဗီဒီယိုဖိုင်လေးကိုလည်း share ပေးတဲ့မိတ်ဆွေများအထူးပဲကျေးဇူးတင်ရှိလျက်ပါခင်ဗျာ။ညမာတက်ကလေး1385ခုနှစ်ဘာကောင်လာပြီနေဟာကြာတာပြင်းနေကြာရောက်မယ်။အင်္ဂလိပ်လို2023ခုဩဂတ်စ်လ၈လပိုင်း31ရက်နေ့ကြာရောက်တယ်။၈လပိုင်း31ရက်ဩဂတ်စ်လလာကုန်နေ့ရက်ပေါ့နော်။ဆရာရဲ့ဒီဗီဒီယိုဖိုင်လေးကိုလိုက်ရန် share ပေးကြပါဆရာရဲ့ဗီဒီယိုနဲ့အပရိသတ်တမင်းရှင်များ၊ကုနီယသားသမီးများ၊ညီကိုမတော်မဆွေမျိုးသားချင်းများအားလုံးတွင်မြေလေးလာနိုင်စေဖို့ရုံယုံကြည်ကြည်နဲ့လာစင်လာတိုင်းမိမိတို့ရဲ့လုံအားရှာဖွေစီမံဆောင်ရွက်နဲ့စီးပွားဥစ္စာတိုးပွားနိုင်စေဖို့အတွက်လာစင်လာစင်တလမတရတာတော့လာပြင်းနေညလာပြင်းနေတရတာမှာအစင်အမြဲလာစင်လာစင်ဆောင်ရွက်နိုင်ဖို့ကုသိုလ်ပွားများနိုင်ဖို့အလူအတန်းတွေပွားများနိုင်စေဖို့ကုသိုလ်အလူတွေဆောင်ရွက်နိုင်စေဖို့ဇာအနေနဲ့လာစင်လာတိုင်းမှာလာပြင်းရမြတ်တိုင်းမှာဇာရဲ့ဗေဒင်းမင်းအပရိသတ်ဓမ္မရှင်များမိမိတို့နေအိမ်၌မပြတ်မကွက်လုံဆောင်နိုင်စေဖို့ကလေးအဖြစ်အခဲခဲတွေအတိုက်ခိုက်တွေအပြိုင်ဆိုင်တွေစိတ်ပန်းကိုယ်ပန်းလူပန်းဖြစ်နေတာလေဘေးအကျနာကျလူမျိုးပြဿနာကိစ္စမေးချေကိစ္စကုတ္တများပြေပြောက်အောင်မြင်စေဖို့အတွက်လာစင်လာစင်ဇာယဗေဒိမင်းအပရိသတ်ဓမ္မရှင်များမိတို့နေအိမ်မှာကံလဲပွင့်လုပ်ငန်းစီးပွားလက်ဖြစ်ပြုံးပျော်ရွှင်ပြောင်းနိုင်စေဖို့အတွက်လာစင်ကြရာကောင်းလေးတွေတစ်ခုတစ်ခုအမြဲတမ်းဆက်တင်ပြပေးနေရှိပါတယ်အခုဘာကောင်လာပြင်းနေမှာဆိုလို့ရှိရင်စတေလင်မန်တနည်းဖြင့်ပကံများတစ်ချက်ပေါ့နော်ဒါကနတ်ပြန့်ကျော်နတ်ပြန့်ကျော်တပ်ဖလာတနည်းဖြင့်50သားအစိတ်သားမိမိကဲ့လို့ပူစော်လူနိုင်မဲ့ပဏမတစ်ခုနတ်ပြန့်ကျော်နော်လဖတ်တုတ်တော်ပါတို့တုတ်စားရမှာပုံဆွဲတဲ့နတ်ပြန့်ကျော်နော်ဇာကတော့နမူနာတပ်ဖလာတင်ပြပေးထားလေဒါကခေါင်းချော်ရီထုတ်တဲ့ပွဲပေါ့နော်ခေါင်းချော်ရီမြစ်တိတစိတ်အမျိုးစားမဆိုကောင်းချော်ရီတွဲပေါ့နော်ဒါကောင်းချော်ရီမြတ်တာအခါတော်နေ့မှာဘုရားရှင်ကိုကတ်လို့ပူဆော့မယ်ဒါကအမွေးတိုင်းထုတ်တထုတ်မြစ်တိတစိတ်အမျိုးစားမဆိုရတယ်နော်အဲကျွန်မဆိုလို့ရှင်အမွေးတိုင်းကဆရာကထာနမူနာထုတ်သေးလေးကြားခါတာအထုတ်ကြီးလေးထဲပေးလို့ရတယ်အထုတ်သေးလေးသုံးထုတ်လူလည်းရတယ်မိမိတွန်းနိုင်တာလေးကတ်လို့ပြီးတော့ပကံများလေးထဲမယ်အလုံးငွေကတော့1000နဲ့100ချက်လူငွေပေါ့เนาะမိမိတတ်နိုင်တာလည်းလူလို့ရတယ်เนาะ3000 5000တတ်နိုင်တဲ့ဒါနငွေဒါကိုဆရာကြီးဘေးရှိမှကတ်လို့ပူဆော်ရမလဲမနက်6နာရီနေ့ပိုးနဲ့အတွက်ကတ်လို့မယ်ဒါပြိနေဝါကောင်းလားပြိမေတ္တာအခါတော်နေ့မိမိတို့နေအိမ်မှာရုံရုံချင်းချင်းမပြတ်မကွက်ကတ်လို့ပူဆော်မယ်ဆရာကြီးကတ်လူတဲ့ခါမှဘလို့ဆူတောင်းရမလဲမိမိရင်ထင်ရမိမိဆူတောင်းလို့တာမိမိဖြစ်လို့ရမိမိစိတ်စာတမိမိဆူတောင်းလို့ရပေါ့ဆူတောင်းမြတ်တာပို့ပြန်ကတ်လို့မြတ်တာအခါတော်နေ့မှာမပြတ်မကွက်ကောင်းချော်ရေးပါရမယ်ဒီပစ္စည်းဟောဒီတညာတာလို့ပူဆော်မယ်အမှန်တရားပိုင်းမှာအကြောင်းကြောင့်မအားလို့ရှင်ညနေ6နာရီညနေ9နာရီကတ်လို့တညာတာတော့ပူဆော်ထားပေးမယ်ဇာယိဘုရားဆင်ပေါ်မှာမဆန်းလို့ဘုရားဆင်အောက်တို့စပွဲကလထိုင်းခုံအမြင့်တင်လူစရာတစ်ခုပေါ်မှာတင်လူလို့ရပါလေဘာကောင်လာပြည့်နဲ့ကတ်လို့ပူဆောင်မဲ့ဆရာရဲ့ဘီရင်နဲ့အပရိသတ်ဓမ္မရှင်များဆရာရဲ့ဘီရင်ရေရာများကိုအမြတ်တဆိုင်ဟဟလားအစင်တဆိုင်အားပြုံယုံကြည်စွာဆောင်ရွက်တဲ့သူများရုံယုံချစ်ချင်မပြတ်မကွက်ဆောင်ရွက်ပေးပေးပါအမွေတိုင်းတထုပ်နတ်ပြန်ကျော်တပ်ဖလာကောင်းချော်ရီတတွဲပေါ့နော်ကောင်းချော်တတွဲကငါတို့ခုနှစ်ထုပ်ဆယ်ထုပ်လည်းဖြစ်ကောင်းဖြစ်မယ်လုံငယ်ဝတ်ထုံငယ်ကတော့1100ချက်ကောင်းပြီကတ်လို့ပူဆောင်မယ်လာပြည့်နဲ့တညတာပူဆောင်ထားမယ်လာပြည့်နဲ့ကတ်လို့ပူဆော်ပြီးလို့နောက်တနေ့လာပြည့်ကျော်၂ရက်၅ပြည့်ကျော်၁ရက်နေ့
စက်တင်ဘာလတရက်ကိုလာပိုင်းတရက်နေ့ပဲကြာနော်အဲ့ဒီနေ့ခါကြာလို့ရှိရင်တစုံတူတယောက်ခင်မင်းတော့မိတ်ဆွေမရှိဆင်းရဲနှမ်းပါသူတူတယောက်ကိုခေါင်းချော်ကြီးငွေအသက်ပြားနှက်ပြန်ကြောအမွေးတိုင်းထုတ်ထုတ်ဘေးလူပါတနည်းဖြင့်အမွေးတိုင်းထုတ်ဖို့နေဘုရားကလူပူဇော်လို့လည်းရတယ်သုံးဟုတ်အဲတနည်းအားဖြင့်ဘုရားစီတီမှာပူဇော်ပေးလိုက်ရတယ်ပူဇော်တာလည်းပူဇော်တာပေါ့နော်တခါတဲ့အကုန်လုံးပေါ့ဒီပစ္စည်းတွေဟလာဖလားတို့ဒီပကံများတို့တော့ဟလာဟိုလူမမဲ့လို့စမဆိုလို့ဘူးစာနာရှိလို့သရာပြက်လို့ဘူးကတကအဲနောက်ပြန်ကြော်လေးတွေကိုအိတ်တဲနဲ့ပါရီနဲ့ပေါ့နော်ဘုံရဲ့အိတ်တဲနဲ့ထည့်ပြီးတော့အဲကြောင်းမဆိုလို့ရှိရင်အိတ်ထဲမှာခေါင်းချော်ကြီးအလူငွေအမွေးတိုင်းဒါထုတ်လေးကိုဟလာမရှိဆိုင်ရနပသူတောင်းရစားတော့တစုံတော့ဥတယောက်ပါတီလာရှင်ဆရာလေးဟလာဒါဆရာလေးလို့ဆိုတော့ဒါလောင်းလူတာနော်ခေါင်းချော်ကြီးပါလို့ဆိုမဟုတ်ဘူးလူတာသူတို့လည်းအခြားကိုဆုံးလို့ရှိရင်ရနော်ဒါယဟန်တန်ကတနည်းအားဖြင့်ဟိုပြောမဆိုပုပ်ပုတ်တူတယောက်ဟုတ်လားတောင်းရစားတော့သူဆင်းရနှမ်းပါသူတူတယောက်တို့ကိုရုံရုံကြည်ကြည်လေးမပြတ်မပတ်လူပေးပါလို့ဇာအနေနဲ့မေတ္တာရက်ခံပြစေဇာထန်ဒေဒီမဲအပရိသတ်ဓမ္မရှင်ရခင်ဗျာနေစဉ်နေစဉ်လားစဉ်အမြဲတစေဟုတ်လားကြောမဆိုလို့ရှိရင်ဘုံဘုံလေးမိုးချုပ်နေဝင်မိုးချုပ်တစ်ခါနဲ့လာတိုင်းနေတိုင်းရက်တိုင်းမှာစီပွားရေးဘဏ္ဍဘုံလေးမိုးချုပ်ရှားချပွေချဆောင်ရွက်ကြရတယ်ဟုတ်လားနော်မိသားစုလောကန်ရှားပွေကျွေးမွေးဆောင်ချက်ဆောင်ရွက်နေကြတဲ့အထက်မှာတလားမှာတည့်ရတာကုသိုလ်ကုစေဘွားအတွက်ဇင်အားရဲ့ဗေဒီမင်းအပရိသတ်ဓမ္မရှင်များခွန်ရည်သားသမီးများလားဆက်အပတ်တိုင်းမှာကုသိုလ်ကောင်းမှုတစ်ခုခုဆောင်ရွက်လို့ရဇာရဲ့ဗေဒီမင်းအပရိသတ်ဓမ္မရှင်များယုံယုံကြည်ကြည်လေးဆောင်ရွက်ပေးပေးပါဒါဆရာဇာယဗေဒီမင်းအပရိသတ်တွေယုံကြည်စွာဆောင်ရွက်နိုင်ပါလေဝါကောင်းလားပြည့်မေတ္တာအခါတော်လေးမှာယုံကြည်လေးနဲ့စာပဲဆောင်ရွက်နိုင်နဲ့မိမိတို့လည်းအိမ်မှာဆောင်ရွက်လို့တင်းမြတ်တဲ့ယရိယာကောင်းလေးတစ်ခုကိုတင်ပြပေးနေခြင်းဖြစ်ပါလေတနည်းအားဖြင့်ခေါင်းလျှော်ရေးဝါကောင်းလားပြည့်နဲ့ကတ်လို့ကိုစော်ခြင်းအဖြစ်ကိစ္စအဝဝတွေအညီအကျေးတွေကင်းစင်မဲ့အမွေးတိုင်းအမွေးနှမ်းတာနှမ်းတာပေါ့နော်နှက်ပြန်ကြောသာတုံးစရာအစာအာဟာရတစ်ခုတနည်းအားဖြင့်လူမျိုးဝတ်ထုံအဲဝီရေးကျေးကိစ္စလုပ်ငန်းစီပါတို့နဲ့ပတ်သက်ပြီးတော့အဆင်ပြေစေမဲ့လုပ်ငန်းရေးနဲ့ပတ်သက်ပြီးတိုးတက်အောင်မြင်မယ်ဒီရတရားပိုင်းပေါ့နော်လာပြင်းနဲ့မိမိနဲ့အိမ်နဲ့ပြုလုပ်အပ်တော့လူပဲနဲ့ပတ်သက်ပြီးတော့မတိနာမလဲလို့မတိမရှင်းတာများရှိခိုင်ဆရာရဲ့ပုံနာပါဖြစ်တဲ့တုံညာကို၄၅လုံးတုံညာတုံညာ၄ခုကောင်းငါလုံး6ရက်တင်ကားတော့ကိုစားကိုတိုက်ရိုက်ဆက်သွက်နေမြနိုင်ပါတယ်လိုက်ရှယ်ပေးတဲ့သူများကိုလည်းကျေးဇူးအထူးတင်ရှိလိုက်ရပါဆူတောင်းတဲ့အခါမှာကတ်လူတဲ့အခိုက်မှာလာပြင်းနေမိမိတို့ယဉ်တိရှိတဲ့အတိုင်းဆူတောင်းပါမေတ္တာပို့ပါကတ်လူပါလမ်းပြကြော်တဲနေမနဲ့ကိုလည်းတန်းစင်ပြီးဆွမ်းတဲ့အခါမှာလည်းဆူတောင်းမေတ္တာပို့ပြီးတယူတတိတလေးတမျက်နဲ့ဆောင်းပါနော်ဆွမ်းနာစာတော့တိုက်ထုတ်ပို့ပြီးတော့မရှိဆင်းရဲနှမ်းပါသူတစုံတူတယောက်တို့ကိုလည်းမပြတ်မပတ်လူပေးပါအမြဲတမ်းမပြတ်မပတ်ယုံယုံကြည်ကြည်ဆောင်ရွက်ပေးတဲ့ဇာရဲ့ဗေဒင်းနဲ့အပရိသတ်ဖွဏီယာသားသမီးများလည်းဇာတိနာနဲ့အထူးပဲကျေးဇူးတင်ပါတယ်